ကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး16ရက်5လ2005ခုနှစ်ည9နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆေသမုပ္ပါတရားတော်အမှတ်3အနန္တအနန္တ5ပါးကိုအာယုံပြု၍ညီညာဖြတ်ကြောကြတရားယရဏတရားယရဏသံဃာယရဏမိဘဆရာသမားတို့အားယောသင်များတို့လည်းဆုံးမရှိခိုးပူဇော်လူမျိုးမန်လျော့တော်ကြသောဖူဇော်တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိလို့အလိုရှိတောင်းတာအပ်သောမအိုမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိမ်းချုံငြိမ်းရာပြည့်သောနိဗ္ဗာန်တော်၎င်း1500ခိရိတာတို့ချုပ်ရငြိမ်းရာသင်္ဃပြည့်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေးမြန်စွာမဉဏ်တို့ကြည်စုပြု၍နိဗ္ဗာန်တော်မြဲမှောက်ပြုလည်းနိုင်ကြသည်ဖြစ်စေမူလနှစ်ဖြားတစ်ခေါက်နမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထည့်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာအာယုန်နဲ့ द्वार တိုက်ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်အာနဲ့ द्वार တိုက်ပေါ်တဲ့ခန္ဓာ၅ပါးကိုဖြစ်ပြရှုလို့မပါလားအလေးချင်း30 40ရွှေ့မရဘူးပေါ့အလေးချင်း30 40ဆိုတာပြီးမွေးတဲ့မျက်စိနဲ့မြင်တဲ့ခြီလက်အင်္ဂါ32ခုထာသဆိုတော့ကိုကောင်ကြီးကိုပြောတာနော်အဲ့ဒါပြည့်ညက်အာယုန်ဒီဥပဒနာမတည့်ဘူးယုံနုကုတက်မှာပေါ်တဲ့ခန္ဓာ၅ပါးကိုဥပဒနာထိုက်တယ်ကြားတယ်အဲ့ဒီယုံနုကုမတက်ခင်ဆံရဝိညာဉ်မြည်စဉ်ဆံစစ်ခုဝိညာဉ်နာနဲ့ဆံရသောတဝိညာဉ်နှာခေါင်းနဲ့ဆံရကာနဝိညာဉ်လျှာနဲ့ဆံဇေဝဝိညာဉ်ကာယနဲ့ဆံရကာယဝိညာဉ်စိတ်နဲ့ဆံရမနောဝိညာဉ်တဲ့အဲ့ဒီဝိညာဉ်နဲ့ခန္ဓာယုံနှစ်ခုမတက်ခင်ဒီရှိမှနေတယ်လို့ဒီညှို့ညွှန်ပြခြင်းကထက်တယ်လားယုံနှစ်ခုတက်တော့ပေါ်မလာဘူးလား
ပေါ်လာတဲ့ညီတိစိတ်လေးဟာလူဟုတ်ကြလားနဲ့ကဟုတ်ကြလားမြမာကဟုတ်ကြလားငါကဟုတ်ကြလားညီတိစိတ်နော်အကောင်ထဲဟုတ်ကြလားချင်းကြည့်တပိတ်သားရှိတယ်နှစ်ပိတ်သားရှိတယ်ချင်းလို့ရရဲ့လားတဝိသားရှိတယ်နှစ်ဝိသားရှိတယ်ချင်းလို့ရလားချင်းလို့မရ냐သဘောအနေနဲ့မြင်တဲ့စိတ်လေးမထင်ရှားလားငါမြင်တာလားမြင်သိစေတဝိညာဉ်တဲ့မြင်သိလို့ဖြစ်ခဲ့လားမဖြစ်ရင်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမာလားဝေဒနာအရှင်းလို့မှတ်တာလူနဲ့မြမာလားတင်ညာခံစားနေအောင်စစ်စောတာမှတ်နေအောင်စစ်စောတာလူနဲ့မြမာလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမည်ခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှမြင်သိစိတ်ဖြစ်တာနော်လူနဲ့မြမာလားနာမည်ခန္ဓာ၄ပါးမျက်စိအကြည်ကလူနဲ့မြမာဟုတ်ကြလားယူပါယောအရှင်းကလူနဲ့မြမာဟုတ်ကြလားခန္ဓာဖွဲ့ကြတော့ယူပခန္ဓာမရလားနာမည်ခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးမြမာလားခန္ဓာ၅ပါးဘလောက်များထင်ရှားတယ်လဲနော်ထင်တာကလူနဲ့တည်းမှာတွေ့တာကခန္ဓာ၅ပါးပေါ့မြင်ဆဲလူနဲ့တည်းမှာလားခန္ဓာ၅ပါးကြားဆဲမြို့ရွာတိုင်းပြည်လားခန္ဓာ၅ပါးခန္ဓာ၅ပါးလို့အမှန်သိရင်ဤခန္ဓာ၅ပါးတရားအပေါ်မှလူနဲ့ပြမတတ်တော်လို့အမှန်မှားအတိမှားအယူဆမှားတွေမပြောက်လားအမှန်သိတော့အမှားပြောက်တယ်နော်အမှားပြောက်တဲ့ဂါတိတွေမကြုတ်လားဤခန္ဓာ၅ပါးကမြင်ပြီးရမပြည့်ကြားပြီးမပြည့်အပြည့်ကိုသိတော့ခိုင်လည်းမြဲတယ်လို့ယုံမလားအပြည့်ကိုသိတော့ခိုင်လည်းမြဲတယ်လို့ယူတယ်တတ္တရာလိထိမကြုတ်လားနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယုံမလားအစားထိုးတာသိတော့ဘဝပြည့်ပြီတဲ့ဥစ္စေရယူမကြုတ်ဘူးလားခန္ဓာ၅ပါးခန္ဓာ၅ပါးအမှန်တည်းတော့တက္ကတိတိကြုတ်တယ်နော်တတ္တရာတိတိဥစ္စာလေးတက္ကတိတိပြုံသောတာပန်မောသောတာပန်ဖြစ်ချမ်းသာစိတ်ကိုမရဘူးလားမလောက်ထိချမ်းသာတယ်လေစိတ်စိတ်ပေါ်မကောင်းလားဗမာပြည်ဖြစ်စီအမေရိကန်ဖြစ်စီတိုင်းပြည်တိုင်းမှာရွှေငွေကြောက်တယ်များဆိုင်စပါးတွေမရှိရဘူးလားတပြည်လုံးမှာရှိတဲ့ရွှေငွေကြောက်တယ်ဗရမများနဲ့တမစ်ဖို့ရတဲ့အသိဉာဏ်နဲ့လှည့်နိုင်ပါမလားတပြည်လုံးမှာရှိတဲ့ရွှေကြောက်တယ်ဗရမများတွေဟာမအိုအောင်တက်နေရလားမနာအောင်တက်နေရမသိအောင်တက်နေရလားအိုနာတယ်မလွတ်ဘူးနော်အပေကစိတ်ချပါမလားပယ်လည်းစိတ်မချဘူးနော်တမစ်ဖို့ရတဲ့အသိဉာဏ်ကအပေကလွတ်ရမနေလားဟဲ့အဲ့တော့အမတန်ကြီးစုကြီးပါဧကမပန္တိတမောဆရာတော်ဘုရားကြီးကတရားသိဖို့နံပါတ်1စားဝတ်နေချဖို့နံပါတ်2လို့မဟုတ်ဘူးလားတရားသိဖို့ဘလောက်အရေးကြီးလဲနော်တရားမသိကြောက်စရာကြီးကွယ်ဘလူတွေလဲလို့စီစီဖို့မကောင်းတော့မကြားဘူးကြားဘူးတတ်မယ်အထစ်ကျော်ကအာသကမင်းကြီးတို့ဥရိဒီဝေမိဖျားတို့ကုသိုလ်လုပ်တဲ့နေရာမှာမင်းကြီးနဲ့ဥရိဒီဝေမိဖျားနှစ်ကိုယ်တစ်စိတ်မိဖျားကုသိုလ်လုပ်တဲ့ကမင်းကြီးကသဘောတူတဲ့အနှောင့်အယှက်မရှိမင်းကြီးကုသိုလ်လုပ်တဲ့ကမိဖျားကသဘောတူတဲ့အနှောင့်အယှက်မရှိအဲ့ဒါလိုလှူခဲ့တန်းခဲ့ရတယ်တနေ့တစ်နေ့ဥရိဒီဝေမိဖျားကြီးကနေထိုင်မကောင်းတော့ကံတော်ကုံနဲ့ရဆန်သွားတယ်အဲ့တော့သူတို့ကိုယ်ဝဲတဲ့ရေတစ်ကဟိမန္တံတောင်မှာအားထုတ်တယ်အဲ့တော့သူ့ကိုရုပ်ဆင်းအင်္ဂါကလည်းချော့အပြောကလည်းလိမ္မာရုပ်ကလည်းကိုနှမျိုးလို့ပြရစိတ်ထားတယ်တတိယတကရုပ်ကလည်းကိုသွားကြည့်တဲ့ကရှေးအောင်နှောင်းပြစ်တွေတွေးပြီးတော့မငိုဖဲမနေနိုင်ဘူးခဏငိုတယ်သူတို့ကိုယ်ရဲ့ရည်တည်ဟိမန္တကအာယုံပြုတဲ့အခါနဲ့မင်းကြီးငိုတာနဲ့တိုက်ဆိုင်သွားတော့က
အာတကမီးရပရိဒီဝမီးမီးတောက်နေပြီမီးလောင်နေပြီပရိဒီဝမီးလောင်နေပြီငါကေမတော်တယ်မယ်ဆိုတော့ဇယ်နစ်ကြွလာခဲ့တယ်နဲတော်ရောက်တယ်ကရင်ဆိုင်သွားတွေ့တယ်အသိမင်းကြီးနေကောင်းရဲ့လားလို့နှုံးစေဘူးလားကောင်းပါလေဗျာလို့မလျှောက်ဘူးလားကောင်းပါလေလျှောက်တာအသိမျက်နှာကြည့်ရတာမြင့်နဲ့မြစ်ခွေပေါ့ဘလို့ဒီဖြစ်တာလဲလို့မမေ့ရဘူးလားအရှင်ဘုရားဘယ်နှစ်ဖေးကကြွားသွားပြီးဒီနောက်ဥရိဒီဝမိဖျားကံတော်ကုန်းလုံးနဲ့ရဆန်သွားပြီတဲ့ကြားသူ့ရုပ်ကလပ်ကိုနှမျောလို့ပြားရည်စိန်ထားနေတတိယတကမုံဖက်မနေဘူးပေါ့နော်အသိမင်းကြီးငိုတယ်ဆိုတော့တင့်တယ်တော့ပဲဆိုငိုရတာပေါ့ငိုလွှမ်းအားကြီးရင်အသစ်တရားနေရာမှာအသစ်50မှာသိနေတယ်တဲ့အသစ်နှလုံးကိုကျွမ်းလို့အသစ်နှလုံးကိုကျွမ်းလို့သိနေတယ်အဲ့တော့လျှောက်ပတ်စားတော့ငိုရတာပေါ့ငိုရကြည့်တာအသစ်ဒုံမယ်အသစ်မင်းကြီးကဘလောက်ပါငိုလို့လွှမ်းဆွဲညာတော်လဲဥရိဒီဝမိဖျားကြီးကအသစ်ကိုသတိရတော့မှမထင်ဘူးတဲ့ဘာဖြစ်လို့လဲဖေဟာနောက်အိမ်ထောင်ပြီးပြီတဲ့ဒီဒါကမကြသေးဘူးကွယ်အိမ်ထောင်ပြီးပြီတဲ့ကြားရလားဖြင့်အဲ့တော့ဒီဒါကမကြသေးလာပဲတော့ဆိုတော့ဖေယုံမလဲဟဲ့မြင်တော့အောင်ပြရမယ်မပြနိုင်တက်ပြီတော့မှဟိုတော့ကတော့အတန်သူကြည်ညိုတဲ့ရည်သိကြားရလားသူမိဖျားထီတော့မခိုင်နိုင်ဘူးကြားရလားအိမ်တော်သိပြီတယ်ဆိုတော့ကဲလက်ခဲကျန်းကျန်းမာလုံးကသူရှင်ပြင်းများဥယျာဉ်မှာနေတဲ့အခါရှိတယ်အဲ့ဒါဥယျာဉ်မှာသူတို့အငြိအကျေးဆွဲနေအင်္ဂါမရှိဘူးလားအဲ့ဒါအင်္ဂါတွင်ထဲမှာနွားကြီးတူပုံမှန်ကြီးဖြစ်တာငါတို့တက်စားလို့မကုန်တော့ဘူးတဲ့အင်္ဂါထဲမှာကမစင်နေကိုကြားရလားငါတို့တက်စားလို့မကုန်ဘူးလေဗျာတတိကတော့ဘက်ထဲကိုဝေးရလို့နေတော့တာသူမှာဝမ်းတော့ဝမ်းသာနော်ကဲအဲ့ဒါမစင်ငါတို့တက်စားလို့မကုန်ဘူးတော့လူစိတ်လားတိရစ္ဆာန်စိတ်လားလူဖြစ်ဖို့လွယ်ပါမလားဟင်မစင်ဟာသူများတွေမှာနန်လွန်းလို့မတော်လို့ထိတာတော့ဆေးရတာဟဲ့နန်တာကဲသူတို့မှသာမှုေးလို့ကြံလို့နေတာဗျာကဲအဲ့ဒါစိတ်ကလူရှိလို့လွယ်ပါမလား60ကောင်းတာနော်အဲ့ဒါနဲ့ဥယျာဉ်ရောက်တော့တွင်းထစ်ကိုရက်လာခရတက်ခရရေသိကြီးကတဝိုးလုံးကိုခေါ်တော့တာတောင်ဖြည့်ပြီးတော့တက်လာခဲ့လို့တာဟဲ့ကဲမြင်းမောက်တော့ရောက်အောင်လာခဲ့မြင်းမောက်တော့ရောက်လာခဲ့မြင်းမောက်တော့ရောက်လာခဲ့တာအသင်းတဲ့အတိတ်ဘဝတုန်းကဘလူဖြစ်ခဲ့တယ်လေအာတကမိရဲ့မိဖျားဖြစ်ခဲ့တယ်တဲ့ကြားလားအသင်းနောက်ကပါလာတဲ့ကဘလူလဲသူ့အိမ်ထောင်တက်တယ်နွားကြီးတူပိုးပိုကြီးသူ့အိမ်ထောင်တက်တယ်ဗျာအာတကမင်းရဲ့လည်းကြားပြီသူကလည်းမာထစကနားလေတယ်ကြားလားနာကြားပြီအတိတ်ဘဝတော့ပေါင်းတင်စစ်ဆန်ခဲ့ရတဲ့အာတကမင်းကြီးအခုပြည့်စက်ခါမှာပေါင်းတယ်နွားကြီးတူပိုးပိုကြီးကိုမလူကမြစ်တာပို့တယ်လေအာတကမင်းရခွင့်ပြုရင်တဲ့သူ့လေချောင်းစိတ်ကိုဖောက်ပြီးခါမှာနွားကြီးတူပိုးပိုကြီးတက်ချင်လာတဲ့ကွာရဲစစ်စစ်ရှိပါပြီလို့ကွာချာလာရင်ဘက်ကိုကန်ပြစ်ဆောင်နေတူလို့တာဟေ့ချာလာရဲစစ်စစ်ရှိပါပြီတဲ့တောင်ပွဲထက်ကသချင်းဆိုတာဘာတာဘာဝပြုံးရရှာတဲ့သူ့ဘောလေသူတော့ပြောလို့နေတာဗျာကဲစဉ်းစားဖို့မကောင်းလားအာသကအမိတတိရတော့လားဟာရဘူးအဲ့ဒါကြောင့်အာသကစိတ်နာလွန်းလို့သူ့အလောင်းကိုလေခါမလို့ကျမ်းဘောက်ကဖောက်ချလိုက်တာတဲ့ဟဲ့ကျမ်းဘောက်ကဖောက်ချလိုက်တာတဲ့ကွရေးစစ်စစ်ရှိပါပြီကွာစဉ်းစားဖို့မကောင်းလားဟိုကတော့ဆွေးလို့မြေးလို့ပြားစိတ်လို့ယူရလို့နေတာရေးစစ်စစ်ရှိပြီတဲ့ကဲသူလူခဲ့တဲ့တန်းခဲ့တဲ့ဒါနကုသိုလ်သီလကုသိုလ်တွေသေဂါတိတွေမပြုတ်ရင်စိတ်ချရတယ်လားစဉ်းစားလူခဲ့တာမနေဘူးနော်နွားကြီးတို့ပိုးမှကြီးသွားဖြစ်တာကွာအကြနာလိုက်တာဟဲ့မနာဘူးလားကြောက်စရာကောင်းလိုက်တာကဲကိုပြုခဲ့တဲ့ဒါနတရားသီလတရားတွေဧကပတ္တယဟန်ကတ္တဗမြတ်စွာဘုရားသာသနာတော်မှာအနှစ်2000သီလအထုတ်ခဲ့သီလတနေ့တနေ့နေကျူးဆောင်ဆန့်ခံကြွသွားတယ်ရည်တွေကတိုးလှိုင်းတွေကထဘွတ်တွေကမှုတ်
လေမှောက်မှသူတို့ကမ်းဖက်ကိုရမ်းတာပင်ပေးလေးကိမ်ပြီးတော့ပြက်ပါလာတာဩပြီးမှလည်းအာဘက်လေကရှင်းလို့တောင်မြောက်လေးပါလျှောက်ပြီးရဟန်းကတပါးပါမတွေ့တော့ဒေသနာမကြဘူး၄၅၆လကြာသွားတဲ့အခါကျတော့ဝေဒနာကပြင်းထန်တာဖြစ်တယ်အဖျားနာကထူထပ်လာတယ်ထူထပ်လာတဲ့အခါကျတော့တေဝေဒနာကိုပြန်အကဲခတ်ကြည့်တယ်တေဝေဒနာတော့မဆုတ်တော့ဘူးတေဝေဒနာနဲ့ခန္ဓာဇက်သိလို့မှာငါဖအပြည့်တင်များရှိတယ်လေသူ့တီလောက်ကိုဆက်ဆေးတယ်ဆန့်ကန်သွားတော့ကလေမှောက်မှသူတို့ကဲဘုကိုရဲလိုက်တာပင်ပင်လေးကဲမှုတော့ပြက်ပါလာတာအဲ့ဒါငါဒေသနာမကြားရပါလားတီးမွားသောအဘက်လေးသူ့စိတ်ထဲမှာတန်တရားတွေဖြစ်ကုတ်ကုတ်စနိဒနာဝင်းကြီးချုပ်သွားလိုက်တာဂင်းကံပြည့်ထဲမှာပင်ကိုတော့ကြည့်တဲ့ငကားကြီးသွားဖြစ်တယ်ကြားလားပင်ကိုလည်းငကားကြီးသွားဖြစ်တယ်အနှစ်နှစ်သောင်းအထုတ်ကြတာတက်နေရလားဟဲ့တက်နေဘူးသူ့တော့အထုတ်နေမှာမလားအခုလူတွေဘုံနေမှာဘူးဟိုအနှစ်နှစ်သောင်းအခုတချို့ကဝါဝင်ဝါကျက်အဝင်မှာတစ်ခါအကျွက်မှာတစ်ခါအဖုံးနဲ့ပိတ်တယ်ဥပဆောင်တာအဖုံးနဲ့ပိတ်တယ်အဲ့ဒါအကျွက်အဝင်တစ်ခါအကျွက်တစ်ခါသူတို့ရှိသေးတာမှန်ဆောင်တယ်လို့ရှားပါတကားဟဲ့အခုအနှစ်သောင်းနေတာမဟုတ်ဘူးနော်အဲ့လိုစိတ်ပုံမကောင်းလားအဲ့ဒါနဲ့ငကားဖြေလို့တကူကြည့်တယ်ငကားသာသမီတွေရငကားရဲ့သာသမီတွေရုပ်ဆင်းကချောတာဥက္ကလူလေဟုတ်တယ်ငါသမီးလိုချင်ရင်ငါမေးတဲ့ပု္ပ္ပာဖြစ်နေပေးမယ်ငကားမင်းကြီးကငါပေးတဲ့ပု္ပ္ပာဖြစ်နေငါသမီးပေးမယ်အဲ့တော့မြတ်စွာဘုရားကပွင့်ပြီပွင့်တဲ့ခါကျတော့ဥက္ကလူလေပြပြသွားဟဲ့သွားမှလေငကားမင်းရဲ့သမီးလိုတာနဲ့ဒါသူမေးတဲ့ပု္ပ္ပာဖြေရအောင်လို့ဘယ်လိုဖြစ်မှလဲဘယ်လိုဖြစ်မှာမင်းတခုမှမဟုတ်ဘူးငါသင်ပေးမယ်တတ္တရာဒိဋ္ဌိယာသာဖြေတော့တာတက်လည်းယာသာဟာငကားကြီးပြီးဖျားပွင့်ပြီပြီးတော့တာဟာသေကာထာဘလူကမဖြေနေဘူးဖျားပွင့်လို့ပြီးတာဖျားမိုးမသိနေဘူးတတ္တရာဒိဋ္ဌိယာသာလူရောင်ဖန်ဆင်းပြီးကမှမြတ်စွာဘုရားရှင်လာတော့တာကဲတော့မှာဗျာကဲတော့ပါဖားစင်းသာငါးစင်းသာဘွားဖြစ်နေပြီကဲတော့ပါငါဘုရားမကဲနိုင်ဘူးလူဖြစ်အောင်ကြိုးစားလူဖြစ်အောင်ကြိုးစားပါလေဒါစဉ်းစားဖို့မကောင်းလားလူဖြစ်အောင်ကြိုးစားဆိုတော့သားငါးတွေမတက်နေပေါ့ငါးပါးသီလထိန်ပေါ့တဲ့တိပဲမရဘူးလားခဲငါးပါးသီလစိတ်နဲ့တည်သွားမယ်ဆိုရင်လူဖြစ်နေတာကိုနော်အဲ့လိုစိတ်သိဖို့မကောင်းလားကဲဘယ်လောက်များကြောက်စရာကောင်းလဲလေပို့တယ်နဲ့နေလို့တော်ပါမလားတော်ဘူးကွအဲ့ဒါလေ့လာကြထိတိမိမိသဘောပေါက်ဖို့လိုတယ်တဲ့ကာယဘယ်တရားတွေလဲစဉ်းစားယူပက်ခန္ဓာဝရณะခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာ၅ပါးအဲ့ဒါတဲ့ကာယတရားအဲ့ဒီခန္ဓာကိုတွေ့လို့ခန္ဓာကိုသိရင်လူထင်ခဲ့တာနဲ့ထင်ခဲ့တာမြမထင်ခဲ့တာတွေကတခုမှမဟုတ်ပဲကိုထင်တာကလူတွေ့တာကခန္ဓာ၅ပါးထင်တာကနဲ့တွေ့တာကခန္ဓာ၅ပါးထင်တာကမြမတွေ့တာကခန္ဓာ၅ပါးထင်တာကမိန်းမယောက်ျားတွေ့တာကခန္ဓာ၅ပါးအတွေ့ကိုမယူရဘူးလားအရှိနဲ့အတိနဲ့ထက်သွားဖို့လိုတယ်လို့မဟုတ်လားဟဲ့အဲ့ဒီခန္ဓာကိုသိအောင်လို့တရားနာတာသိအောင်လို့ထင်ငတ်တာအရိယပဋ္ဌ၄ပါးသွားခြင်းရက်ခြင်းထိုင်ခြင်းလျောင်းခြင်းလို့မဟုတ်ဘူးလားကဲအဲ့ဒါထိထိမိမိစဉ်းစားကြတရားထိုင်ပြီးတဏှာကြီးတက်မှတ်ထားတာတဏှာကြီးစိတဲ့အခါမှာဟောကနေပြီးတော့မှတန်ချောင်းရက်တော့တာအချစ်ပေးတော့တာတွန်းခေါက်တဲ့တချို့ကြီးစေတီးတဲ့နားမယ်ထိုင်တဲ့နေရာကရက်ခြင်းတဲ့စိတ်ကလေးထခြင်းတဲ့စိတ်ကလေးတော့မပေါ်ဘူးလားပေါ်ပါဗျာ
သူတွေငါတွေလားနံတရားအဲ့လိုထားလိုက်တာကြွားလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးပေါ့ရက်ပြီးပြီဆိုတော့ကြွားခြင်းတဲ့စိတ်လေးတွေမပေါ်ဘူးလားသူတွေငါတွေလားနံတရားကြွားလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးလှမ်းခြင်းတဲ့စိတ်လေးမပေါ်ဘူးလားသူတွေငါတွေလားနံတရားလှမ်းလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးချခြင်းတဲ့စိတ်လေးမပေါ်ဘူးလားသူတွေငါတွေလားနံတရားချလိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးကဲအဲ့ဒီခါမှာထိန်ခြင်းတဲ့စိတ်လေးမပေါ်ဘူးလားထိန်ခြင်းတာသူတွေငါတွေလားနံတရားထိန်လိုက်တာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးထိုင်ပြီးလျှောင်းခြင်းတဲ့စိတ်လေးတွေမပေါ်ဘူးလားသူတွေငါတွေလားနံတရားလျှောင်းတာသူတွေငါတွေလားယုတ်တရားနံအောင်နှစ်ပါးပေါ့ကဲတွားရင်းနဲ့ထိုင်ရင်းနဲ့လျှောင်းရင်းနဲ့နံတွေ့ပါလားဟေးတခြားတွေ့သေးရဲ့လားအဲ့ဒီနံရုပ်ကိုသိလို့တရားထိုင်တာနံရုပ်ကိုသိအောင်လို့ရက်တာနံရုပ်ကိုသိအောင်လို့တွားတာနံရုပ်ကိုသိအောင်လို့လျှောင်းတာအရိယာပဋ္ဌာလေးပါတွားခြင်းရဲ့ချင်းထိုင်ခြင်းလျှောင်းခြင်းတော့မောဘူးလားနံရုပ်ကိုမတွေ့စိတ်သိမ်းမြန်ဒါကတစ်မျိုးလုံးလုံးမြန်ဒါကတစ်မျိုးဟမ်စုံလို့ကြားလားဝန်မကြီးမြင်တာကတစ်မျိုးမလားပြီဘူးလားပြင်းညက်ဒီဗျပြင်းညက်စဉ်းစားကြဘယ်လိုလဲလေ့လာအောင်မြတ်စွာဘုရားမျက်စိနဲ့ဆံရဘုရားပေးတဲ့ဝိဇ္ဇာမျက်နှာကိုတက်ကြည့်အရှိအနောက်တောင်မြောက်၄ပါးထိရောက်ဖိတာကြည့်အရှိမဲ့မြင်မယ်အရှိအဲ့ဒါမျက်စိနဲ့ဆံရအဲ့ဒါအရှိကိုလေးနဲ့ကန်ဆန်းကြည့်အရှိတွေ့မလားမာတာတွေ့မလားအရှိကိုကြံလို့မရဘူးကွယ်မျက်စိကတော့မြင်တာကျန်လေးနဲ့ကန်ဆန်းကြည့်တော့အရှိတွေ့တာလားမာတာတွေ့မာတာပထဝီဗျစဉ်းစားဖို့မကောင်းတော့ကျန်မာတို့သိတယ်နော်ဒါသိတဲ့စိတ်လေးကမသိတာကာယဝิญဉာဏ်ပေါ့သူကနံတရားမရလားကာယကြီးနဲ့မာဆိုတဲ့ပထဝီကရုပ်တရားမရလားလူလားနံနေတော့အတွေ့ပါမလားတွေ့တာအနည်းကွယ်ဒါတိကြည့်ပုတ်ကြည့်ကမာတာတွေ့မလားအတန်တွေ့မလားအတန်နားနေဆင်ရကွယ်အဲ့လိုစီသိဖို့မကောင်းလားသူ့ဓာရလားသူ့အာယုတဲ့အဲ့ဒါကိုနားလေအောင်ညာတပညာနဲ့လေ့လာတာစဉ်းစားဆွမ်းလန်းဆရာတော်ဘုရားကြီးကအရှိကိုကြည့်မရှိတာကိုမြင်တတ်တယ်ပုထုဇဉ်ကန်းနဲ့ဆရာတော်ထုပ်ပတ်တဲ့မှာအရှိကိုကြည့်မရှိတာမြင်တတ်တယ်ပုထုဇဉ်ကန်းအဲ့လိုစီသိဖို့မကောင်းလားကဲစဉ်းစားကြအောင်ဆိုထိတိပိမသဘောပေါက်ခွေ6ခွေ6ခွေမှာအယောင်က6မျိုး6မျိုးမှာရောင်စုံဆေးအကောင်သားကြီးကဲဆေးအကောင်သားကြီးအထုပ်လေးတွေဖောက်ရှိတယ်ခွေအစီထည့်ထားလိုက်ဆက်ထားပြီးသားအထုပ်တွေတစ်ခွေနဲ့တစ်ခွေအယောင်မတူဘူးဆက်ထားတယ်ကဲရည်သွေးလေးထည့်အကုန်လုံးစုပ်တန်လေးနဲ့မှုကြည့်လိုက်အားလုံးသမပြီခွေထဲမှာအကုန်လုံးမျိုးတို့သမသွားပြီတရားနာပြိတ္တတိမာဒီမြင်တယ်လို့အကြည့်ခိုင်းရင်ဘလို့ဖြေပေးမလဲရှေးတွေမြင်မယ်ရှေးတွေအယောင်တွေမြင်မယ်နော်ရှေးတွေအောင်ဒါသူများမေးရမှလားကိုတွေ့တယ်တွေ့ပြီရှိတဲ့မှာပိတ်သားကြီးရှိတယ်ပိတ်သားကြီးဖွေးကြီးအဲ့တဲ့နေရာမှာစုပ်တန်ကောင်းကောင်းလေးသားကောင်းကောင်းနဲ့လက်ပုံရက်ပြီးတကဲ့သို့နိုင်ငံကျော်ဆက်လိုက်မိသီးလေးပုံလေးတစ်ပုံရှေးစစ်ချပြီးတော့မှအကွေ့ဆွဲကြည့်လိုက်ချရတာအကွေ့ဆွဲတော့ကပုံပန်းတဲ့နဲ့တွေ့သေးရလားတွေ့ဘူးတော်လေးအကွေ့တွေဆင်းနေမြားတဲ့ခါကျတော့အကွေ့ဖော်လိုက်ပြီအဲ့ဒီကအမျိုးမသိနေတဲ့သူအတွင်တန်တန်လေးပြီးသားလက်ပုံရက်ပြီးတကဲ့သို့ပေါ်လာတယ်တစ်ဖက်ကနိုင်ငံကျော်ဆက်လိုက်မင်းသားလေးပုံတစ်ဖက်နိုင်ငံစစ်တဲ့မိသမီးလေးပုံအမျိုးသမီးလေးကမင်းသားလေးမြင်တော့ကလောဘကိလေသာမဖြစ်ဘူးလားဖြစ်ပါရဲ့အမျိုးသားလေးကမင်းကြီးမြင်တော့လောဘကိလေသာမဖြစ်ဘူးလားဖြစ်ပါရဲ့
တကယ်ရှိတဲ့ကမင်းသမီးလားဆေးလားမင်းသားလားဆေးလားဆေးလို့မြည်တဲ့ပုဂ္ဂိုလ်လောဘဆေးတွေဖြစ်ပုံပန်းတဲ့အတူမရှိတာဘလို့အသေးသေးခံတယ်လဲဆေးဟာအသေးသေးခံတယ်ကွယ်ပြင်ပြီးတော့စုပ်တန်လေးနဲ့သူ့ကိုယ်နဲ့သူချပြီးတော့မှခွေး6ခုကိုပြင်ပြီးတော့နိုင်တဲ့ရေလေးနဲ့ဆွတ်ပြီးတော့ပြင်ပြီးတော့အခွေးချပြီးတော့သိမ့်ထားလိုက်အဲ့ဒီခါကျတော့ပိတ်ကားကြီးမမြင်ဘူးလားခွေးထဲရောက်တော့ကမင်းသမီးလားဆေးလားမင်းသားလားဆေးလားလူတွေအတုတ်ကိုမျက်စိလေတာတကယ်ရှိတာကဆေးထင်တာကမင်းသမီးထင်တာကမင်းသားဒါကြောင့်လောဘကိလေသာဒါကြောင့်အဲ့ဒီလောဘတဲ့ကိလေသာဘယ်မှာဖြစ်တာလဲဖြစ်ဒီပေါ်မှာကောင်းလားမင်းသမီးမြင်လို့ဖြစ်တာမင်းသားဖြစ်တာတကယ်ရှိတာကမင်းသမီးလားဆေးလားမင်းသမီးလားအရှင်းလားမင်းသားလားဆေးလားမင်းသားလားအရှင်းလားကဲအရှင်းကိုမြင်တဲ့ကမင်းသမီးတွေ့သေးရဲ့လားမင်းသားကတွေ့ရဲ့လားဘာဖြစ်လို့မတွေ့လဲမရှိရင်လောဘဖြစ်ပါမလားအမှန်ပြီးတော့အမှားမပြောက်လားထင်တာကမင်းသားတွေ့တာကအရှင်းမြင်သိစိတ်လေးကနယ်တရားအမြင်ခံအရှင်းကရုပ်ပြနည်းနှစ်ပါးမင်းသမီးလားနယ်နေရောမင်းသားလားနယ်နေရောဟောမြောက်တွေ့တယ်ချစ်စရာကတွေ့သေးရလားမုန်းစရာကတွေ့သေးရလားရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားနံတရားတည်ပြီးတော့မပြည့်လားဖြစ်ပြေလို့မောလားဘာသစ္စာဒုက္ခသစ္စာတကယ်လေ့လာဖို့မလိုဘူးလားဒါကြောင့်လောဘဒေါသမောဟဆိုတဲ့ကိလေသာတွေဘယ်မှာဖြစ်တာလဲစိတ်သိဖို့မကောင်းလားကဲအမြင်ခံရှုခံကမင်းသမီးလားအရှင်းလားခုနေမှာရာဂိခောနိဗ္ဗာန်နဲ့ဒေါသခောနိဗ္ဗာန်နဲ့မောဟခောနိဗ္ဗာန်နဲ့ဗျာကဲကောင်းများအားရကြကောင်းတယ်နော်သူတို့စိတ်သိဖို့မကောင်းလားအမှန်တိတော့အမှားပြောက်တယ်အဲမင်းသမီးကပြင်းညက်မင်းသားကပြင်းညက်ဆိုတော့နှုတ်ပြမှာရှိတဲ့တရားမဟုတ်မြင်နေတာအမြင်ခံကနာနေရုပ်အဲ့ဒီနာယုတ်ကဘယ်ပုံရှိတာလဲစိတ်သိဖို့မကောင်းလားရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားနာတရားကတီးပြီးတော့မပြည့်လားပိုင်ဒုက္ခနော်မင်းသားကတွေ့ရလားညာတပညာနေဥပ္ပတွေ့တယ်မိတိမင်းသားမတွေ့အဲ့ဒါမိတိမင်းသားနဲ့နေအောင်နဲ့ပိုင်းခြားဖို့မလို့လားညာတပညာဆေးပြီးတော့ကြောနေယုတ်ကဖြစ်ပြီးအနေစာဒုက္ခအနတ္တမပြဘူးလားနေဥတွေ့တယ်လားအနိစ္စတွေ့တယ်နေဥတွေ့တယ်လားဒုက္ခတွေ့နေဥတွေ့တယ်လားအနတ္တတွေ့တိရဏပညာအနိစ္စဒုက္ခအနတ္တစွဲတော့ဖြစ်ပြေလို့မဟုတ်ဘူးလားဘာသစ္စာချင်းသာတဲ့တရားလားရှင်းနေကြရှင်းတယ်လို့အမှန်သိတာယထာဘုဒ္ဓဉာဏ်ကြမှန်အမှန်တင်းသိတာနော်ကဲယထာဘုဒ္ဓဉာဏ်ခန္ဓာရတဲ့ပုဂ္ဂိုလ်ကိုသူရဲ့မရှင်းရဘူးလားရှင်းတယ်စဉ်းစားအဲ့ဒါအမှန်သိတာရတဲ့ဘုရားဉာဏ်ဒုတိယဆေးပြီးတော့ကြိုးစားကြည့်ဖြစ်ဖြစ်ပဲတွေ့မယ်ဘာသစ္စာလဲဒုတိယကြည့်ရတော့အတိဉာဏ်ကရင့်နေပြီအတိဉာဏ်ကရင့်တော့ခန္ဓာကလွတ်ခြင်းတဲ့စိတ်တွေခန္ဓာကကျွတ်ခြင်းတဲ့စိတ်တွေမပေါ်ဘူးလားနိဗ္ဗိန္ဒဉာဏ်လို့မဟုတ်ဘူးလားခန္ဓာပြင်မုံကြီးဝင်ပြီနော်အဲ့တဲ့ပုဂ္ဂိုလ်အခါရင်းနဲ့တူရလားအပြောဆိုအနိထိုင်နဲ့သိမ့်မှွေပြီးတော့မလားမင်းနဲ့မှပြောတာမမင်းမပြောဘူးပဲနော်စိစိပေါ်မကောင်းလားသိမ့်မှွေပြီလောကကိုပြင်မုံပြီရာဂဒေါသမောဖြစ်ပါမလားဒါနိဗ္ဗိန္ဒဉာဏ်တရားကြိုးစားပြီးတော့အထုတ်ဖြစ်ဖြစ်ပဲမတွေ့ဘူးဘာသစ္စာဒုက္ခသစ္စာခြိစကောင်းဆုံးတကိုယ်လုံးရှားခြင်းလို့ရှားဒုက္ခဆိုတဲ့တရားဖြတ်တဲ့ထောက်စာများတွေ့ရလားဖြတ်တဲ့ထောက်စာပါဒုက္ခမတွေ့တာရှိလို့လားမရှိလို့မရှိရင်ဒုက္ခအတီးလို့မပိုင်းခြားလားပိုင်းခြားလိုက်တဲ့တစ်ချိန်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝသီလမေ့ခင်သုံးပါးဝင်တာဗျအဲ့ဒါသမုတ်စေရသီလဒုက္ခသစ္စာပိုင်းခြားမှဝင်တာ
အဲ့ဒါစာစုကဒုက္ခသစ္စာပိုင်းခြားတဲ့ကမေကပညာတကိမတမိုးကြိုးစစ်ကဲ့သို့မိုးကြိုးများထိုင်ပြီးအုံမသိပြီနဲ့မိုးကြိုးမှန်တဲ့ကအသက်ပင်ရှင်မလားတည်မလားအတိတ်ပေါက်တယ်လို့မရှိတော့ဘူးနော်အခုလေမေကတစ်ကြိမ်ကြပြီးရင်ရာဂဒေါသမောဖြစ်ပါမလားဟေ့အဲ့လိုစိစိပုံမကောင်းလားအဲ့တဲ့တီလမှာသမုတ်စေရတီလာဗျခန္ဓာကိုယ်တော့အသေးခံမယ်တီလကအပြစ်မခံဘူးအဲ့တော့တီလကဖုတ်တယ်နေကြားလားအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါကြောင့်မှအဲ့ဒီတီလကိုမှစိတ်ချတယ်နော်အဲ့ဒီတီလဝင်တော့၃ပါးဝင်တော့ကရှုဉဏ်၅ပါးနဲ့ပေါင်းတော့၈ပါးမပြည့်လားမိခင်၈ပါးဆိုတာလောကုတ္တရာလို့မဟုတ်ဘူးလားနိဗ္ဗာန်ကိုမျက်မှောက်ပြုနေတာကဲအဲ့၈ပါးပြည့်တဲ့အချိန်ခန္ဓာ၅ပါးတွေ့သေးရလားခန္ဓာ၅ပါးတွေ့ဥနာတိဘောကွယ်သူကနိဗ္ဗာန်မျက်မှောက်ပြုနေတာဖြစ်ဖြစ်ကတွေ့သေးရလားတွေ့ဘူးကွယ်ကြားလားခန္ဓာမရှိရင်အိုးအောင်မလားနာအောင်မလားတေအောင်မလားအဲ့တော့ခန္ဓာမရှိမအိုမနာမတည်ဘူးနော်ဒါကြောင့်မလို့မိုးအိုရာနိဗ္ဗာန်မနာနိဗ္ဗာန်မတရားနိဗ္ဗာန်လို့မဟုတ်ဘူးနော်တဲ့ခန္ဓာမရှိတော့မငြင်းလားကိလေသာမရှိတော့မအေးလားငြင်းတဲ့သဘောနဲ့အေးတဲ့သဘောကိုနိဗ္ဗာန်လို့မဟုတ်လားဟဲ့ဝုံမကြီးပေါ်လာလို့မလည်းမထင်နဲ့ဘုံနဲ့ပြက်တဲ့လူလေးလည်းမထင်နဲ့ကိလေသာချုပ်တာနဲ့ခန္ဓာချုပ်တာနိဗ္ဗာန်ကြအဲ့လိုစိစိပုံမကောင်းလားအဲ့ဒါလူရဲ့အချက်တည်းအဲ့မောဆရာတော်ဘုရားကြီးကတူရာမုခရတဲ့နိဗ္ဗာန်ဟောကနေတော့သူဘဗုဒ္ဓရတဲ့နိဗ္ဗာန်သူဘဗုဒ္ဓတို့တူရာမုခတို့မေးကြည့်တယ်ရုပ်တည်နေတဲ့စိတ်တွေစေတိတ်တွေဖင်ကြံရောက်ပြီးလို့မေးကြည့်တယ်တလုံးမှမပြောတတ်ဘူးလေသူတို့မပြောတတ်လို့နိဗ္ဗာန်ရနေပြီတဲ့ကြာရှင်းလာဖို့မကောင်းလားပြောတတ်တာစာတက်မှာပြောနေတာတဲ့နော်ကဲကိရိတာညိတ်ဖို့အဓိကမဖြစ်ဘူးလားရှင်းလားအဲ့တော့တူရာမုခရတဲ့နိဗ္ဗာန်ကိုမြတ်စွာဘုရားကတူရာမုခရတဲ့နိဗ္ဗာန်နဲ့ငါဖျားရတဲ့နိဗ္ဗာန်အတူတူတဲ့ကြားလားဘလူကမသာဘူးတဲ့ဘုရားကဟောတာဘုရားဟောလို့တာနေရတာဘုန်းကြီးမကြည့်နဲ့ဘူးဟာလားဘယ်လဲကွာအတူတော့ခုနာပြီးကအခုရတာအတူတူထားတာဘုရားကလေးသေးချင်းတဲ့ကဘာသိကျင့်ရတာဗျာလေးသေးချင်းတဲ့ကဘာကြည့်ခါမှာဘုရားဖြစ်တာအခုတပွဲမှာနာလို့ရတာအတူထားတာကွယ်ဘုန်းကြီးမကြည့်နဲ့တာဘုရားဟောလို့တာနေရတော့တာကဲစဉ်းစားဖို့မကောင်းလားဒါတူပုံတူလေးတွေစဉ်းစားကြအောင်နော်ရှင်ပြင်းမြတ်ပွဲတော်တည်တဲ့အခါခွေးပေါင်း100ကြားဖူးရတယ်ကဲသူလည်းစားတဲ့အခါတနေ့အစားရင်မဝဘူးလားတောင်သူကြီးမြတ်တိုးထိတ်တောင်ထဲမှာတောင်သူလို့တော့ဟင်းတစ်ခုတည်းနဲ့စားတာကမြင်ဖူးကြားဖူးရတယ်သူလည်းတစ်ခုတည်းနဲ့စားတဲ့အခါမဝဘူးလားဝတာကြတော့ရှင်ပြင်းနဲ့တောင်သူကြီးဘလူကသားတယ်ဝတာမတူဘူးလားခွေးကြတော့ရှင်ပြင်းကမြားတယ်ကွယ်ခွေးပေါင်း100သူကတစ်ခွေတည်းဝတာတော့တူနေဘူးလားသူလည်းနိဗ္ဗာန်ရတာမြတ်စွာဘုရားနဲ့သူလာမှုကအတူတူကွယ်ခွေးနဲ့အလားတူလို့ရှင်ပြင်းကခွေးပေါင်းသားတယ်လို့လောကီဂုဏ်တွေမှာမြတ်စွာဘုရားမှာတကုတော်အနန္တသူလာမှုကတဲ့ဂုဏ်ကြီးရှိရလားကံတော်အနန္တဝဇ္ဇန္တမင်းလေးတဲ့လှူခဲ့တာထေမင်းချောင်းစီခုတာအဲ့ဒီကံတွေကအများကြီးနော်ကံတော်အနန္တတကုတော်အနန္တဘုံတော်အနန္တအတိတော်အနန္တကြားဘူးတယ်မဟုတ်လားဉာဏ်တော်ကအနန္တအဲ့ဒီဂုဏ်ကြတော့သူရမှုကမှမရှိဘူးပဲနိဗ္ဗာန်ကြတော့တူတယ်ဗျစဉ်းစားပါမကောင်းလားဝါတာတူတယ်နော်ခွေးကြတော့ကွာတာပဲရှင်မြင်းကသာတယ်ခုလေလောကီဂုဏ်ကြတော့ဘုရားကလောကီဂုဏ်ရှိတာဟုတ်ကွယ်သူရမှုကမှမရှိဘူးနိဗ္ဗာန်ညမှပြုတာပဲရှိတယ်စဉ်းစားမှမကောင်းအဲ့လိုဆိုတော့ဘုရားနာအားရကြကောင်းတယ်လေဟေးအားရမကောင်းဘူးလားအဲ့လိုစဉ်းစားယေရဏအစစ်ကိန်းဖို့လို့လေမကြသူကြဘူးထမ်းမယ်သူပဗုဒ္ဓကုဋ္ဌနုနာအဲ့ဒါကုဋ္ဌနုနာကသမင်းတောင်းလာတာကိုအောင်ကြီးကနူလို့ရွှဲလို့တရားဟောတော့နာတော့ဆိုသမင်းတောင်းလို့မဖြစ်တရားနာပြိတ္တတွေနဲ့
切伢比了阿光嘛，听了上来的，第二位比前面让步，第二位比了个，哦，都把不着家多少钱提到多少，不是在里头啊，只要把多少钱没办，啊，买的来把的，提的来把的，木的买的把的，只要把没提，都把不着姑娘就提到多少钱。那个不是这个，闹着不着看着好往边了，这样了不是这个，谁都玩讲这个，路不是在，那不是在的，边的比的，那都好嘛。谁人让嘛，前面长了的，都把不着去嘛，这样了，这个原价着了，都把不着，这种话呢，这样好不了没办法，这个没好着着没标光那个，下心那了不，我估计嘛，那这样包装了啦。现在的不是这个，都把不怎么装没，多少呢？轮过来看那家，这好不能不做，不要不能做着呢。这样呢不是这个，都基本东西不，你那这个路学路，记录讲完没了？我讲完了记录讲完了，基本东西不，咱们听的，人啊来的，咱们听了不出个单学了。你老掐你了，掐了不这个，掐了，你老掐你了，好个有的龙难的龙好来着，到底连你老当然没讲的，当然没讲，我讲的记录没样，第二位送到这个不是在里头，阿公多大本地的，都把我好了多大本地的，票中啊交费，不是在里头，怕叫没地上嘞，票好中啊票个肉身啊拉了我。那我记了，这样我没有表示。但俺俩住不起了，讲了，但嘛当时你都看，这样我没有顾。那呢，但嘛当时你家了啦，都把不大家了，只要俺俩没洗有错，但俺俩没讲了，看了来了，光包了这家了。这都是陆地的呀，他呢，给俺那边也是偏装了我来没，就是嘛，这样好不着。来多少了？两批个，大家明个上，嘿都把包的，牛也哦，俺表的南昌，俺表的南昌人，啊，古没为了呢，古前表路边面，在地龙山上么个学人为的边面，表吧，南昌电厂没厂电没厂表，培养木布，这样罗来这样木布，咱俺木布二路表。没有的表路边面，学的我这没在地上了工边面，你看谁记的？怎么路呢？俺在家没，俺在家没钱咋着呢？在家没有个，这是俺那么上铺的，在家没的，这嘛培养也让他们洗铺的，这样也让他们洗，当然也让他们洗的，没学过住的，米lang的边面，一批的边面，路口来可能来的。也那些个路可能不，没时间俺那么长铺的，工业现在呢，工业除了那长了没有，在这路上别麻烦，我路里下架的积累不上下了，你下不了，木大我就是公路下架，都代表了下架，苦路下架没下架不了，要话来雷现在当现在的下架，哈啦，真的，要话来表路别嘛嘞，这也是那些跟的都把包大个。哪长来了？这是个俺那么长不的，这也是那些没跟着哪长了马怪，也那些跟了哪长来了？这是个俺那么长不的多少了？也是偏讲了，在家面这过去了，这个要来了不？都把包大个，因为都漂亮没呀不的家了，没呀着不的漂亮，也那些跟多比的，不如我皮了没呀着不的，也那些证明。我批了下来的呀，也那些没跟的路的，他讲了，好吃扒来再吃，我扒来扒到了，不行那我来大家说了吧，强了，啥子别的都被我扒到了，也那些跟的不管来给了，都把包那个对没看啦，都来拉家，过来的弟弟一样个，老个我，公龙别梦你会在家，到咱们批了你的啥的嘞，该咱们会把干到。到咱们批啥叫个没事，我个谁也啥个事，先了就别过地的，
การแมงวิบากกันตาไม่เย่ป่าวักกว่าเมียกูอาจารย์อาจารย์จี้หรอกค่ะแมงกูทองจี้หรอกกูเมียนายกับเมียนลูแม่ไม่จี้ไปแต่กูเมียกูเมียนึงบ้างมั้ยแม่จี้หรอกมันเมียพูดละอีประมาณนั้นก็ต้องแง่ละพระเจ้าแง่ละว่าสิ่งกับดุนยาสายมันโคเกละโอ้ยเลยโคเกละกูเลยจะเราเลือดบ้างมั้ยไม่เย่ป่าวักกว่าเมียตัวอาจารย์พี่กูตีหรอกดอดาผิดดีသစ္စာကဖောက်သေးရဲ့တန်ခါမုတ်ဆိုးလို့စားမလို့စိတ်ပြောင်းရဲ့နော်တခိုးငတိပြလို့မလို့စိတ်ပြောင်းရဲ့နော်ကဲအဲ့လောက်ချမ်းသာတာတရားစိတ်ပြတာကဲတော့တစိတ်ဖြစ်သေးရဲ့လားကျွေးဟောမကြည့်ဘူးလားကြည့်တယ်အဲ့ဒါ15နှစ်တော့အဲ့တဲ့ဝက်ကကုံသွားတဲ့ခါကျတော့မိတ်ဆွေတယောက်ကထီတစောင်ပေးတာဟောသိမ့်300လောက်ပေါက်လာတယ်လောဘဖြစ်သေးရဲ့လားအကြောင်းကျိုးတဲ့ကုသိုလ်ကြောင့်ရတာတဲ့တိလကုသိုလ်တွေနော်အဲ့ဒီကုရတာအကြောင်းကျိုးတိတော့ကလောဘဖြစ်သေးရရှင်းရင်တော့ကလည်းပဲဒေါသဖြစ်သေးရအဲ့ဒါတော့အကြောင်းတက်တဲ့ကလောဘလည်းမဖြစ်ဒေါသလည်းမောဟလည်းမဖြစ်ဘူးအဲ့ဒီညင်ကိုလိုတာဗျအဲ့ဒါမှချမ်းသာတာဗျကြားလားပိဿဘလောက်ရှိချမ်းသာလိမ့်မယ်မထင်နဲ့ကုလူတွေကအဲ့ဒါမသိတော့အတွေ့ရှားစိန်နဲ့စိန်လို့ကာဒဇင်းနဲ့ရခဲ့စိန်နေကြရလားရွှေတွေကြောက်တယ်ဟောတဲ့ဘောကြီးတစ်စင်းသာတင်ခဲ့ဘလောက်ပါပေါ်မချမ်းသာဘူးကဲဥမာပြောမယ်တိုးရတရွာမှာတိုးရတစ်ထီတယောက်ကတရားသိတဲ့တစ်ထီတယောက်ကတရားမသိတဲ့တစ်ထီမိုးခေါင်ရှာတော့ကတခိုးတွေမထလားဓမြတွေမထလားဟောရကိုဓမြတွေလူပေါင်း90ဝင်တယ်လင်းနဲ့ကိုစီတခိုးတွေခိုးတယ်အဲ့ဒီအတန်ကြီးကြားတဲ့အခါတရားမသိတဲ့တတိယစိတ်ချမ်းသာမလားဆင်းရဲမလားညအိတ်တဲ့ကခွေးအောင်တန်ကြအိတ်လို့ပြောပါမလားပြောဘူးမိုးလင်းသွားမယ်သူမှစားတာစီဦးထောပတ်ငါးကြီးကြောကတစ်မျိုးကြစ်ဦးကြောကတစ်မျိုးဟာပွန်ကတစ်မျိုးကြစ်ပေါင်းကတစ်မျိုးဝေသားနဲ့တကတစ်မျိုးဝုဦးချောင်းကတစ်မျိုးစုံလို့အတိနိုင်နေကလည်းစားတယ်ကြီးလက်စားတာနေမရှိဖြစ်ကြလားအဲ့တော့ဟေးကောင်းတာတော့မမင်းမလားဟဲ့စိတ်ချမ်းသာလို့လားဆင်းရဲလို့လားတွေးရောက်ပြီးတော့ပူနေတာနောက်တော့ဖွားကလေးလက်မတွေကရောက်လာရှင်းနေတတိကြီးမှာရွှေကဖဏပိတ်တာငွေကဖလောက်ဆန်ကဘလောက်စီကဘလောက်ပေးကျုပ်တော့မရှိဘူးခမညာဓမ္မရှင်းနေမင်းရွာနေရတဲ့မလိန်နဲ့မလိန်ဘူးဇောကြီးဖောက်လေဖင်းဆိုလှဲ့ဆန်းရှာသွားလေခေါင်းမှာနှုတ်ထားတာကဖဏလုံးအုံးဘေးဟောက်မှာနှုတ်ထားကဖဏလုံးဟောတိပြမကဖဏလုံးဘုံဆိုင်ပြည်တိရွှေတွေငွေတွေဆိုင်စပါးတွေဘုံဆိုင်တာမယာကြီးကျွမ်းကလည်းဘုံဆိုင်ရွှေငွေကြောက်တန်းကဘုံဆိုင်အဲ့ဒီဘုံဆိုင်ပစ္စည်းတွေဖော်ပြီးတော့ပေးလိုက်ရတာဓမြတော်ကိုပါသွားပြီရှိအဲ့ဒီတစ်သေးမှာစိတ်ချမ်းသာမလားဆင်းရဲမလားဆင်းရဲတဲ့ကုသိုလ်လားအကုသိုလ်ညီတို့ကရွှေငွေတွေရှိချမ်းသာတယ်ဆိုဆင်းရဲမှာတော့အာသူတွေဖြစ်နေပြီစိတ်ထဲကသူတို့ကိုသူ့အလိုတည်စက်ပါစီဟာစိတ်ထဲကတတိကြီးကလေသူ့အလိုတည်စက်ပါစီလေဒီလားဘမကောင်းလားရွှေငွေတွေပါပြီးအာကုသိုလ်ကသွေးအလိုတည်စက်ပါစီတယ်ရွှေတွေမငွေတွေမသိဘူးတော့မနောကံကအသစ်ပါနေသေးကြားလားဘလို့များကြောက်စရာကောင်းတယ်လေဘုံစင်ပစ္စည်းဓမြရင်တော့ကိုယူသွားပြီတတိကြီးမှာအာကုသိုလ်တွေကျဲတော့တာဗျာကိုယ်ပိုင်ပစ္စည်းတတိကြီးမှာအာကုသိုလ်ကကိုယ်ပိုင်ရွှေငွေကြောက်တာမများဘုံဆိုင်ကိုယ်ပဲနဲ့ဘုံဆိုင်နားလည်းတရားနာကြစိတ်ဓာတ်ဘုံမကောင်းလားအဲ့ဒါလိုပန်းချတဲ့ညံမရလို့လောဘဖြစ်လဲဒေါသဖြစ်လဲမောဟဖြစ်နေတာဗောတရားသိတဲ့တတိကတော့ဓမြလေးထားတယ်ကြားတယ်တဲလူတွေမစားလို့မတော့လို့ရှိမှတို့ရှိလားပြေးမယ်တဲ့စေနာချင်းတူရလားဝင်လာပြီဓမြလေးမလှုပ်နဲ့မလှုပ်ရင်းမြေတာကလည်းထားတော့ကအမောင်တို့စကားလေး၄ခွင့်၅ခွင့်ပြောခွင့်ပေးပါပြောပါဥရဲ့ပြောပါမင်းတို့ဓမြတက်တာဘယ်လိုတက်တာလဲခွင့်မိုးခေါင်ရှာတော့အသစ်ကအသေးမခံတော့အငဲ့ပြီးတော့တေမောင်ကြောက်လှမ်းလို့ဓမြတက်တာတဲ့ကြားလားသူတို့လည်းတေမောင်ကြောက်သေးတာကောဓမြတွေကလည်းကြားလားအငဲ့မခံနိုင်လို့လေ
Edroson, Ua, Pimelo, Sarali Macabuna. Pimes, Yazam, Remadwana. The Yuma, the Naliga. Through the table protector, Uga Nalinida. Chala. Yum, eh, me. A cook me tame, feeling with the tame, so ye. Big than a said ten jammy, sing up with me. Here, Penny. That are arguing Amuya, ho. Or my big that is a send big than a send. Kaya Uishide, he knew that Subidari. Or my should do more like she del picture. Zian the fishy there. Or my chit when you see there. Oh, Janaga she there, Nibo you see there. Meno, 10 years you see there. As a popular media. To make it the Lua Che, hinted the Lua Che. Or Simon Jack and a Jewish and Jackman, don't take Bejala. Made a Jackers and Che. Or my Nagi Yok Chin and Lian Chop he there. Or Bushubers and he there. Or we and Hamaga, Kobi took she there, Salah she there, Bamona she there. Nan and Bene she there, Jetwan she there, Bukia she there, Monian Sada, Jack the Kubu Checha. Jum Bapa, what the Maria. Jumbula. Along JB, Sada Doctor. Sada Doctor, the pig panning all the Bulane. There, yo, and my shui, get out with that. Edgar, we get out with that. Sam may get out that, see, get out you. Ero de la boa, Lungas and Naya. The tea the coupon throws in a county. Lungas and Ludia must shoot on with that, Dobby. We got the alcohol, nothing. Sang out of middle Mukum Gatan. As the sending a song to the ma, who she yades. We got sugar Salome at the book. Sam's at the goma. They didn't do what they didn't, nothing, then they do nothing, don't get the queen of the Mukum Gatanya. Era Bongs and Pisidi. Among those, Sarali, Naquantum Quanti, Piosia, Tiene, Quibu, Piova, Piova. Men of who don't do Lomasoin, a yen yadi. Gong de Lomason, a yen yadi. Sugar Tom and we are nothing. A yen yadi. Then here's a Navadina, Majomaja, Machuma Bow, Tinglichine, Ubio that they let about me. Ye, the Amishidoma Loa Dama. Edo. The Tia Panadi Pada Wera Mani, they cover the Mariami, Tangirona. To the Maria Songa Kajalo, Ama Bandi, Uan Sandy, Majuma, Majomaja, on Timbing made Mapokjazia, Majuzia. Ero Timbing made Luzalu or Netalucora. There, Ero City Bomogona. There are Tururi, my ling Mabido. Lema of Kudurim Chipula. Shuri, Bongs and BC, lay out there, no? That the Fiji, my error, Kudurim, Tufula. Modulo Milon, but the Fiji Kuduya, Maya, Maqua. Bongs and BC, the marriage you drive. The Fiji Makudurim, Majanela. Get the idea that Tini, Madeira, Duella. The arm there, Akudri Poa, only Lord Alku Majala. See the book of Kudri Poamini Pula. Edalo, what the Adida. Inia young Tuza Atokja. Sena. Eda Yokrun and Tunyata Sebo Lude. Eh, Jase Kanaga, Chipi, Patisale. Tidaga. No Kana Malada. This is a good pen of Guishi. They are good and pen and bar. Nalili. Ishi Duego Ibaya Damanu Dama Pripadia Ilogo Tradia Uba Alioto Chinwa Badipapin Bogdanya Swabiago Uzemi Dokha Sati de Nyampian Usobai Ashimpia Imaya Damanu Dama Bripadia Ilogo Tradia Uba Alioto Chinwa Badipapin Damandia Romiago Uzemi
ဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ်တိယဤလောကုတ္တရာတရားဩပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ခံတန်ဃာတော်အရှင်မြတ်ကိုပူဇေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလိုအပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဋ္ဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံနံတရားတို့၏မဖြစ်ဝေစွာချုပ်ငြင်းရပါလို၏အရှင်ဘုရားထိုကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကြည်စုရှင်တို့အား၎င်းအနာမတေကတန္တရာမှစ၍တော်ဆက်ခဲ့ဘူးသောမိခင်ဖခင်ကြည်စုရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဒီမာတံပရိသနိစ္စတရားနာစီဝေတုကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းရည်မြစ်တနည်းပြည့်ရှင်မင်းတို့အား၎င်းရဲတနည်းယမမင်းတို့အား၎င်းကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာဂတစိုးနဲ့တော်ဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကဘာလနာမည်ကြီးမှစ၍32ဘုံကျင်လီကြကုန်သောဝိနည်းဒုက္ခိတဒုက္ခိတတတ္တဝအပေါင်းတို့အားဘာစီယာမအမြတ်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 ပြေဝေပါကုန်၏အမြတ်ရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလုံအင်ဆန္ဒအလုံးတော်ဒီကြီးဝါကြပြီလျင်သူတော်ကောင်းတရားကျိုးစားပွားများအာထုတ်နှံလွယ်ကြသည်ဖြစ်စေအမြတ်မြတ်